အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျခொနီယာသာသမီအားလုံးမင်္ဂလာပါဆရာကတော့ဘီဒင်ရေဒီယာဆရာထူးမြောင်ဖြစ်ပါတယ်ဆရာဒီနေ့ပြောပြသွားမယ့်ရေဒီယာလေးကပေါ့နော်လက်ပိတ်နေသူတွေအတွက်လက်ပွင့်စေတဲ့ရေဒီယာလေးတစ်ခုကိုပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့လူတယောက်ကပေါ့နော်လက်ပိတ်နေပြီဆိုရင်ငွေမဝင်တော့ပါဘူးအရောက်ဝယ်ကြီးလည်းပါလာမယ်ထီချဲလည်းမပေါက်တော့ဘူးစီးပွားရေးတွေလည်းကျဆင်းလာမယ်ပေါ့နော်အဲအားကြောင့်မလို့ဆရာကလက်ပွင့်တဲ့ရေတရားလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာခုနကပြောသလိုပဲလက်ပိတ်နေရင်အကျွေးတွေပြန်မရတာတို့အကျွေးတွေတင်တာတို့စီးပွားရေးတွေကျဆင်းလာတာတို့ငွေကြေးမလည်ပတ်တာမျိုးတွေနောက်တစ်ခုကအရောက်ဝယ်ပါသွားတာမျိုးတွေမရောင်းရတာမျိုးတွေထီချဲမပေါက်တော့တာမျိုးတွေငွေဝင်နေသွားတာမျိုးတွေငွေလုံးဝမဝင်တာမျိုးတွေအလုံးမရှိအကင်မရှိဖြစ်တာမျိုးတွေအများကြီးပဲကြုံတွေ့ရတတ်ပါတယ်ဆရာပြောပြချင်တာကတော့လူတယောက်ကလက်ပိတ်နေပြီဆိုရင်ဘာမှအဆင်မပြေတော့ပါဘူးငွေကြေးနဲ့ပတ်သက်လာရင်လုံးဝအဆင်မပြေတော့ပါဘူးငွေကြေးအခက်အခဲတွေအရင်များတတ်ပါတယ်အဲ့တော့ဆရာကလက်ပိတ်နေတဲ့လူတွေအကုန်လုံးကိုဆရာကလက်ပွင့်နေတဲ့အစွမ်းထက်ရေဒီယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်နော်ဒီလက်ပွင့်နေတဲ့ရေဒီယာလေးလုတ်ပြီးသွားပြီဆိုတာနဲ့နော်တပတ်အတွင်းမှာပဲလက်ပွင့်လာပါလိမ့်မယ်ဆရာတို့လက်ပွင့်လာပြီဆိုရင်ထီချဲတွေလည်းပေါက်လာလိမ့်မယ်အရောင်းအဝယ်တွေလည်းကောင်းလာလိမ့်မယ်ငွေဝင်လည်းကျန်းလာလိမ့်မယ်ငွေကြေးခက်ခဲတွေလည်းပြည်လည်လာလိမ့်မယ်စီးပွားရေးတွေအလုပ်ကိုင်းတွေငွေကြေးတွေအဆင်ပြေလာလိမ့်မယ်ဆရာတို့ဒီရေရာလေးပြုလုပ်ပြီးပြီဆိုတာနဲ့ပေါ့နော်လက်ပွင့်လာပြီးတော့အရက်၁၀မျက်နှာနေရောအရက်၈မျက်နှာနေရောအရက်၄မျက်နှာနေရောငွေဝင်လာပါလိမ့်မယ်ဆရာအာမခံပါတယ်ဒီရေရာလေးကဆရာကိုယ်တိုင်တေချာတွက်ချက်ပေးပြီးရောမှရေရာပေးတာမို့လို့ပေါ့နော်လက်တပတ်အတွင်းမှာပဲလက်ပွင့်စေဖို့ဆရာအာမခံပါတယ်ဒီရေဒီယာလေးကိုပြုလုပ်မယ်ဆိုရင်ဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။ရေဒီယာလေးကိုမပြုလုပ်ခင်ကဆရာရဲ့ဘေးဒီထူးပြအောင်ဆိုတော့ဒီ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါ။ဒါမှဆရာနေ့စဉ်တင်ပေးတဲ့ရေဒီယာလေးကိုတွေ့ရမှာဖြစ်ပါတယ်။ဆရာနေ့စဉ်တင်ပေးတဲ့ရေဒီယာလေးကိုဒါတရက်မပြတ်ပါတော့။တိတိထထလေး like လုပ်ပါ။စီးပွားရေးတွေ၊လောက်ကိုင်းတွေ၊ငွေရေးကြေးတွေအဆင်ပြေလာလိမ့်မယ်။အရောင်းအဝယ်တွေကောင်းလာလိမ့်မယ်။ထီချဲပေါက်လာပါလိမ့်မယ်။ဆရာတို့ဒီရေဒီယာလေးကိုပေါ့နော်ဆရာတို့19ရက်6လ2022မှာပြုလုပ်ရမှာဖြစ်ပါတယ်19ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်19ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုဆရာတို့ကော်ဖီအေးတစ်ခွက်ကပ်ပါเนาะဒီဟာကော်ဖီအပူမဟုတ်ပါဘူးကော်ဖီအေးပါကော်ဖီအေးတစ်ခွက်ကပ်ပေးပါရေခဲထည့်ကပ်လဲရပါတယ်เนาะရေခဲမရှိတဲ့လူတွေကတော့ရေအေးလေးနဲ့ကပ်ပေးပါရေခဲရှိတဲ့လူတွေကတော့ရေခဲထည့်ပြီးတော့ကပ်ပေးပါကော်ဖီအေးတစ်ခွက်လူမယ်ကပ်မယ်ပေါ့နော်ကပ်ပြီးသွားနေဆရာတို့ကိန်းမုတ်ကိန်းချောက်ကိမ့်မုတ်တစ်ခုဒါမှမဟုတ်ကိမ့်ချောက်တစ်ခုဘာကိမ့်မုတ်နေနေဘာကိမ့်ချောက်နေနေရပါလေကိမ့်မုတ်ကိုအဓိကထားပြီးကတ်ပေးပါကိမ့်မုတ်မရှိတော့မှကိမ့်ချောက်ကိုအသုံးပြုပေးပါเนาะဆရာတို့ကိမ့်မုတ်ဖြင့်ပြီးရပါပဲဘာရောင်နေနေရပါလေဆရာတော့အိမ်မှာလောလောဆယ်အမဲရောင်လေးဝယ်ထားလို့အမဲရောင်လေးနဲ့ဆရာပြပေးတာဖြစ်ပါတယ်เนาะကိမ့်မုတ်တစ်ချက်ရယ်ကော်ဖီရေးတစ်ခွက်ရယ်ပြီးတော့စီမီးပေါ့เนาะဖျောင်းတိုင်ရဲ့ဖြူရောင်သုံးတိုင်ကိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုကတ်လူမယ်ကတ်လူပြီးပြီဆိုတာနဲ့ပေါ့เนาะဆရာတို့24ပစ္စည်းပေါ့เนาะ24ပစ္စည်းအချင်းကိုဆရာတို့เนาะခွနခေါက်ရွတ်ပါမယ်เนาะ24ပစ္စည်းအချင်းကိုခွနခေါက်ရွတ်ပါမယ်ရွတ်ပြီဆိုတာနဲ့ဒီရေတရားလေးကိုဆရာတို့ပြုလုပ်လို့ပြီးပါပြီစူတောင်းရမှာဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို19ရက်နေ့မှာဆရာတို့ကော်ဖီအေးနဲ့ကိမ့်မုတ်ကတ်လူပူဇော်ပါတယ်ကတ်လူကူဇော်ပူဇော်ပါတော့စေတနာတရားတရားမြတ်တာများကြောင့်တပည့်တော်ဒီပိတ်နေသောလက်များပွင့်ပါစေပိတ်နေသောလက်များပွင့်ပါစေပိတ်နေသောလက်များပွင့်ပါစေဆိုပြီးဆရာတို့၃ချိန်ပြောမယ်เนาะဘယ်လိုပြောရမလဲဆို၃ချိန်ပြောမယ်เนาะပိတ်နေသောလက်များပွင့်ပါစေပိတ်နေသောလက်များပွင့်ပါစေပိတ်နေသောလက်များပွင့်ပြရစေအရှင်ဖျားလို့ပြောမယ်ပြောပြရနဲ့ဒီဓမ္မကလူနိုင်တန်းနိုင်ပြရစေဒီဓမ္မကသာသနာပြုနိုင်ပြရစေငွေဝင်လက်ပွင့်ပြရစေဆိုပြီးဆရာတို့ဆူတောင်းမယ်ဆူတောင်းပြီးရင်ညာနဲ့ဒီရေတရားလေးပြုလုပ်လို့ပြီးပါပြီเนาะဆရာရေကြီးရမာကျင်တာပေါ့เนาะဒီရေတရားလေးပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါเนาะမိမိရဲ့တငယ်ချင်းမိတ်ဆွေဆွေမျိုးမိသားစုတွေကိုမျှဝေပေးပါlike လောက်ခိုင်းပေးပါတကယ်လို့ဆရာတို့ကုသိုလ်မျှဝေပေးတယ်ဆိုတာလေကုသိုလ်စုပြီးသားလည်းဖြစ်တယ်ငွေလည်းများများပုံဝင်စေပါလေเนาะအဲ့ဒါကြောင့်မို့ဒီရေဒီယာလေးပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါ share ပြီးတော့မှဒီရေဒီယာကိုလုပ်ပါဆရာတို့တပတ်အတွင်းမှာပဲတိတိတတလက်ပွင့်ပြီးတော့ငွေဝင်လာပါလိမ့်မယ်ဆရာအာမခံပါတယ်ပြီးတော့ဆရာစီမှာပေါ့เนาะနေပေးတဲ့ငွေဝင်ကျန်းစီရေဒီယာလေးလာအပ်လို့ရပါပြီเนาะရေဒီယာအစ်စ်ပေါ့เนา
နဲ့ပေးတဲ့ငွေဝင်ကျန်းတွေရဲ့ယရာတွေဆရာစီမှာလာအဲ့လိုရပါပြီဆရာစီမှာအချီရေးအိမ်တော်ရေးစီးပွားရေးပညာရေးကျန်းမာရေးလူမှုရေးအစွမ်းထက်ယရာတွေကိုလာအဲ့လိုရပါပြီဆရာစီမှာယရာအချင်းနဲ့ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger မှာလာပြောလို့ရပါတယ်ဆရာ Page Messenger မှာဆရာနဲ့ဒါရိုက်ဆက်သွယ်ပြီးတော့ပြောဆိုနိုင်ပါတယ်တော့ဆရာစီမှာယရာအပ်တဲ့လူတွေအကုန်လုံးကိုငွေဝင်စေရန်အဆင်ပြေစေရန်အာမခံပါတယ်အာမခံပြီးတော့ယရာပြုလုပ်ပေးတာဖြစ်ပါတယ်ဆရာစီမှာယရာအချင်းသူများဆရာနဲ့ကန်ဆက်ချင်သူများဆရာရဲ့Fiber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ဒီ page messenger ချက်ပေါက်မှာလာပြောလို့ရပါတယ်။ဆရာတို့စက္ခုနှစ်ရက်နေ့အတွက်အကျိုးပေးကဏ္ဍလေးရတော့14589ဖြစ်ပါတယ်။2ရက်4ရက်5ရက်6ရက်9ရက်ဖြစ်ပါတယ်။ 2D 3D ထိုးတဲ့လူတွေအတွက်အကျိုးပေးကဏ္ဍလေးပြောပြရတာဖြစ်ပါတယ်။14589ဖြစ်ပါတယ်။2ရက် 24589 ဖြစ်ပါတယ်။ဒီကဏ္ဍလေးကိုဆရာတို့ခွေပြီးတော့ထိုးလို့လည်းရပါတယ်။ဒါမှမဟုတ်ကိုကြိုက်တဲ့ကဏ္ဍတစ်လုံးကိုပဲရွေးပြီးတော့ထိုးလို့ရပါတယ်။ကိုညံရှိတယ်လို့အသုံးပြုပြီးတော့ထိုးလို့ရပါတယ်။နော်ဆရာတို့စက္ခုနှစ်ရက်နေ့မှာ coffee game mode လက်ပွင့်ရတရားကိုပြုလုပ်ကြတဲ့ခொနီယာသားသမီးအားလုံးဗုဒ္ဓမြတ်စွာဘုရားရှင်ရဲ့တကူတော်ကြောင့်ရောဆရာရဲ့မေတ္တာရဲ့တကြောင်ရောပိတ်နေတဲ့လက်တွေပွင့်ကြပါစေငွေဝင်ကြမ်းပြီးထီချဲပေါက်ပြီးရောင်းဝယ်ကောင်းကြပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ် You gotta focus on yourself